မင်္ဂလာပါကျွန်တော်တို့ဒီဗီဒီယိုလေးမှာဒီ Excel မှာပေးရင်ပါတဲ့ Gridline လေးတွေကို color လေးတွေပြောင်းလို့ရတယ် print ထုတ်တဲ့နေရာမှာကျွန်တော်တို့သုံးလို့ရအောင်ပြင်လို့ရတဲ့ setting လေးဝင်ပြပေးသွားပါမယ်ပုံမှန်အားဖြင့်ကျွန်တော်တို့ Excel ထဲမှာဒီ Gridline လေးပေါ့နော်ဒီ segment လေးတွေကိုခွဲထားတဲ့ color line လေးတွေကgray မီခိုးရောင်လေးပါအဲ့တော့ဒီကလို့မီခိုးရောင်လေးမဟုတ်ဘဲနဲ့ကျွန်တော်တို့တခြားကိုလိုချင်တဲ့အရောင်လေးတွေတည်တံ့ပြောင်းလို့ရတယ်ပုံမှန်အားဖြင့်ဒီ Gridline လေးတွေက print ထုတ်ရင်မပါဘူး print ထုတ်ရင်ပါအောင်လေလုပ်လို့ရပါတယ်အဲ့တော့ဘယ်ကနေသွားပြီးတော့အရောင်လေးပြင်လို့ရလဲဆိုရင် file တွေက option တွေကိုသွားပါပြီးတော့ရင် advanced တွေကိုဝင်ပါပြီးတော့ရင် display option for this workbook ဆိုတဲ့နေရာလေးကိုသွားပါမယ်เนาะ worksheet ပါเนาะ sorry this worksheet ဆိုတဲ့နေရာလေးကိုသွားပြီးတော့ရင် Gridline color ဆိုတာလေးရှိတယ် Gridline color လေးနေရာမှာကိုလိုချင်တဲ့ color လေးထည့်လို့ရတယ်ဆိုတော့ကျွန်တော်တို့အပြာလေးလိုချင်တယ်ဒီမှာအပြာလေးယူလိုက်မယ်ပြီးတော့ရင် okay လို့ပေးလိုက်ဒါဆိုရင်ဒီ color လေးတွေဒီ line လေးတွေကအပြာလေးဖြစ်သွားပြီပုံမှန်အားဖြင့်ကျွန်တော်တို့ print ထုတ်တယ်ဆိုရင်ဒီ color လေးတွေကမပါဘူးတကယ်လို့ပါချင်တယ်ဆိုရင် shift ထဲကိုသွားပြီးတော့เนาะဒါလေးအမှန်ကြီးလေးချစ်ထားတယ်ပုံမှန်ဆိုအမှန်ကြီးချစ်မထားဘူးလေဒါလေးက line လေးတွေမပါသေးဘူးတကယ်လို့ဒီ line လေးတွေပါအောင်ထုတ်ချင်တယ်ဆိုရင် page set ထဲကိုသွားပါပြီးတော့ရင် shift ထဲကိုသွားပြီးတော့ကျွန်တော်ဒီမှာ print ဆိုတဲ့နေရာမှာကိုထည့်ထုတ်ချင်တာလေးရွေးလို့ရပါတယ်အဲ့တော့ Gridline လေးထည့်ချင်တယ်ဆိုရင် Gridline ဆိုတာလေးရွေးပါ okay လို့ပြလိုက်ပါမယ်ဒါဆိုရင်ကျွန်တော်တို့ဒီမှာရေးတဲ့စာလေးတွေကို print ထုတ်တဲ့အခါမှာဘာလေးပါသွားမလဲဆိုရင် file ကနေ print ဆိုတာနေလိုက်Gridline လေးပါသွားမယ်ပြီးခုနကတော့ကျွန်တော်တို့ရွေးခဲ့တဲ့အပြာရောင်လေးတစ်ခါလေးတန်းပြီးတော့ဝင်သွားပါလိမ့်မယ်အဲ့တော့နီအောင်လိုချင်နီအောင်သုံးပါအပြာရောင်လိုချင်အပြာရောင်သုံးပါအစိမ်းအောင်လိုချင်အစိမ်းအောင်သုံးလို့ရပါတယ်တကယ်လို့ကိုယ့်ရဲ့အလုပ်လုပ်တဲ့ file လေးတွေမှာဒီ line လေးတွေထည့်ရတယ်ထည့်ရတဲ့ line လေးတွေရဲ့ color ကိုကိုလိုသလိုပြင်နေတဲ့အခါမျိုးဆိုရင်ဒီနည်းလမ်းလေးသုံးကြည့်လို့ရပါတယ်ကြိုးရှိလောက်မယ်လို့လည်းထင်ပါတယ်အဆင်ပြေပါစေခင်ဗျာ